Hanari lepola kriya ya sanya hanari kriya ile vayu ayu le para ve uri tale para ve dinari le para ve hanari uye le para ve bota ei kriya hanari ya premu so khana ba tha megan tha ni bolu lo lo so dukkha sisa na phit de ba no dukkha sisa phit de ha na da อะไรทุกข์ที่ห่อมาเนาะทุกข์ဖြစ်เนี่ยห่อล่ะอนิจจ์ဖြစ်တာเนาะอืมเนี่ยอนิจจ์ဖြစ်တဲ့အရာလည်းပဲအတ္တဖြစ်တဲ့အရာဟုတ်တယ်အဲ့တော့အတ္တဖြစ်တဲ့အနိစ္စဖြစ်တဲ့ဒုက္ခဖြစ်တယ်အမှန်ဒီလက္ခဏာ၃ချက်ကဒုက္ခသစ္စာကိုဖော်ပြတယ်ဒုက္ခသစ္စာရဲ့လက္ခဏာတွေလည်းပေါ့အမှန်ဒီလက္ခဏာပဲဒီဒုက္ခသစ္စာရဲ့လက္ခဏာတွေလက္ခဏာ ทุกข์ทิสสาไม่ไถ่เดหาดิขันธ์ดิจ้ะอ๋อนั่นแหละเออตัวนั่นน่ะเออนั่นน่ะอนิจจ์แล้วมันผิดกระทาอะกูก็อนิจจ์สุดาผิดไปเป็ดตัวเลยหาอนิจจ์โหลเปล่าดูอยู่เว้ยอืมผิดไปเป็ดตาแล้วแหละพระผิดผิดอ่ะเออกูก็มาดูกูเว้ยเซกูก็เจอโหล จอกเตนตุจาเลยเนาะครับเนี่ยจอกเตนตุจาไอ้จอกเตนตุอ่ะฮะเข้าတော့อ่ะเนาะครับเออจอกเตนตุอ่ะเนี่ยมายุติเลยป่าดาเว้ยป่าดาเว้ยวินทนาริเลยป่าดาเว้ยติญญาริเลยป่าดาเว้ยติงคาราริเลยป่าดาเว้ยวิญญาณริเลยป่าดาเว้ยเข้าတော့อ่ะเนาะครับเนี่ยเอ้อดุขะติสสาไถ่ล่ะโหลไม่ได้ขนาดจ้ะเหรอเข้าတော့ล่ะเนาะครับเนี่ยตุนญาเนี่ยไอ้ห่าจอกเค้า ตัวครูเลยเสียတော့ဒါတော့ကံမြောက်တာဟုတ်ပါတော့မှန်ပါဗျာအခုကတော့အမြည်ကြီးပေါ်မှာရှိနေတဲ့ကြောက်ခဲကိုမှန်ပါဘုမိုလ်မြည်ကြီးထဲမှာတူးလို့ရတယ်ကြောက်ခဲကိုကိုယ်ကနေရှာဖွေတဲ့အဲကောက်ယူတဲ့သူဆိုတဲ့ခါကျတော့ဒါဆိုရင်ဘယ်လိုလုပ်ပြီးတော့ဒုက္ခသစ္စာထိုက်ပါလဲကွာတော့မှန်ပါဗျာကံလည်းမထိုက်ဘူးကံလည်းမထိုက်ဘူးဗျာကံမထိုက်ဘူးဆိုရင်ဒုက္ခသစ္စာထိုက်ဘူးပါတော့ထိုက်
ထိုက်တာပဲအဲတကယ်လို့ပါအဲ့ဒီကာမတွေကိုတို့မလုပ်ဘူးခါရဲကြောက်ကိုကြောက်လို့ဆိုတာနဲ့တော့ရုပ်လိုပဲသိပြီးတော့ဟုတ်တော့ဒါကြောက်တယ်ရုပ်ပဲပါအဲ့လိုပဲအဲ့ဘလို့ဒါชื่อไล่ได้รู้สึกใช่แล้วแต่อยู่บ่ผิดหรอกครับครับครับคือใจเสียแล้วไม่รู้ไม่ใจเสียแล้วไม่รู้ครับล่ะเนาะครับๆเอ๊ะคือแบบอยู่บ่จ๋าแล้วไอ้แต่แบบพอล่ะครับๆใจเสียแล้วไม่รู้ไม่ใจเสียแล้วไม่รู้คือแค่จ๋าถ้าเนี่ยก็ไม่รู้ไม่รู้ครับไอ้หลุมโยโหลก็นี่ไปแล้วยุคที่วินาริปัญญาริสังขารริวิญญาณเนี่ยฮะกันเหมี่ยวตะล่ะไม่เหมี่ยวคลานเนี่ยจี้อ่ะบ่าครับครับကံမြောက်တာဆိုရင်ကတော့အကုသိုလ်ပဲဖြစ်ဖြစ်ကာမကုသိုလ်ပဲဖြစ်ဖြစ်ဒီမကုသိုလ်ပဲဖြစ်ဖြစ်အာယုဘကုသိုလ်ပဲဖြစ်ဖြစ်ဒီကတော့ဒါဒုက္ခသစ္စာထိုက်တာပဲထိုက်တာပဲဟုတ်တော့ပါလားအဲ့ဒါလိုကံမြောက်ရင်ဒုက္ခထိုက်တယ်ဒုက္ခသစ္စာထိုက်တယ်မှန်ပါဘူးဟုတ်လို့ကံရဲ့လို့မြောက်သွားပါတော့ဝိဝကလည်းပဲဖြစ်တည်ပြီးကြပါပဲပေါ့လားမှန်ပါဘူးကိုလှုပ်ထားတဲ့ကံကိုကိုယ်နေပြီးတော့ဟာဒါငါလှုပ်တာအကောင်းတယ်ဟာငါပဲတဲ့မှန်ပါနော်မှန်ပါပဲဗျာအေးအဲ့ဒီလိုမျိုးလို့ကောင်းတဲ့ဟာကြီးကိုငါကိုယ်တိုင်လှုပ်ထားတဲ့ဟာဟောအဲ့ဒါလည်းပဲမာနဖြစ်ပါပဲဖြစ်ပါတယ်ဗျာအဲ့ဒါလို့နဲ့ငါကိုယ်တိုင်လှုပ်ထားတာလို့တင်မကပဲနဲ့ဒါတော်တော့ကိုယ်မှာငုံသိမ့်လို့ဖြစ်စေတဲ့ဟာမှန်ပါနော်အဲ့ဒါနှစ်သားရနှစ်သားနှစ်သားရမှာအဲ့ဒါလည်းပဲဒါဘယ်လိုမဟုတ်လားဒိဋ္ဌိဖြစ်တယ်ဒိဋ္ဌိဖြစ်တာပဲမှန်ပါဗျာ
အဲ့တော့တဏှာရဲ့မာနရဲ့ဒိဋ္ဌိရဲ့ဖြစ်တာဒါဝိဝေဖြစ်တာပဲနော်မဖြစ်တာပဲအဲ့ဖြစ်ကြတာပဲတဏှာတွေမာနတွေဒိဋ္ဌိတွေအားလေးနော်ဟုတ်ပါတယ်နော်ဥပါတို့ဟိုဒိဋ္ဌိရတော့အများကြီးစကားပြောခံရတယ်မာဆိုရင်ဟုတ်ပါတယ်နော်ဟုတ်တော့မာဆိုရင်ဆိုလို့ရှိရင်တကယ်လို့နော်သူ့ပိုက်ဆံကိုလူတကယ်နှံ့ပြောတယ်နော်ဟုတ်တယ်ခင်သူ့ပိုက်ဆံကိုကိုကျော်ကသူရွှေ20သားလောက်ရှိတယ်လို့ဆိုရယ်အဲ့တော့ရောင်းလိုက်ရွှေ20သားလောက်ဟာ3000လောက်ဒီပါရမှာပေါ့နော်ဟုတ်ပါဗျာအဲ့3000လောက်ပိတ်ဆံကိုသူ့မှာရှိတယ်လို့ဆိုရယ်သူ့ပိတ်ဆံတော့နှစ်မျိုးကိုမကောင်းတော့ဟုတ်ပါသူသမီးကသူ့ကိုမကြည့်ဘူးဆိုရယ်ကဲမကြည့်တဲ့သမီးရေကလည်းမနေတော့ဘူးသူမရောက်လို့ပါပေါ့နော်ဟုတ်ပါဗျာဟုတ်ပါเออตาไอ้จ๋าละตาโหกว่านี่ปิ๊ดดูลุ่นนี่แหละลุ่นนี่โหไม่ใจตาซะตาไอ้เนี่ยก็ตายอ่ะนะครับผิดมาวะเนาะไม่ผิดอ่ะครับเออลุ่นตาจี้เองแหละตายอ่ะครับครับกูว่าแล้วกูตะคาเรณีญาลีโหกูโหมาแล้วฉิด่าไปเลยดูไต่ตาโหฉิเลยบอกเราใช่มั้ยครับไอ้ตัวไปแล้วหนีไล่โหไว้บ่เนาะครับครับกูว่ากูကျပြုတ်သားပေါ့နော်မှန်ပါဗျာကဲပြောဆိုဟင်းကြီးရွက်ကလေးတွေသူ့ channel မှာစိုက်လိုက်ဥပံပြောလိုက်ဥပံရသေးတယ်ဗျရသေးတယ်နော်မှန်ပါဗျာညီတို့ကလည်းမရှားတာဖြစ်တဲ့အတွက်သူစားလောက်ကတော့ချစ်ပါဦးစိုက်စိုက်ကဲဘောစိုက်စိုက်ထွက်တော့လားနော်ရပါပဲမဟုတ်လားရပါပါဗျာအဲ့လိုပဲပုံလာရွက်တွေတို့ဘာလို့ညီရွက်တွေတို့လည်းပဲရမှာတော့ရမှာပဲအဲ့လိုပြောစင်တော့အသားလေးငါးလေးနည်းနည်းပေါင်းလောက်ကိုဝယ်စားလိုက်ပါတော့ဟုတ်ပါဗျာအဲ့ဒါဆိုဘယ်လိုလုပ်ပြီးသူဟာကုန်သွားတယ်ဆိုတာဖြစ်ပါမတော့နော်ဖြစ်ပါဘူးဗျာကုန်တည်ရင်တွင်းထဲမှာငါတော့ဖြင်းပြတ်သွားမှာဟာလို့ခါလဲဘယ်လိုလုပ်ရှိပါတော့ဖြစ်နေတော့ဘယ်လိုလုပ်ဘူးတော့ဟုတ်ပါဘူးဗျာအဲ့အဲ့လိုဗုဒ္ဓဘာဒါသူဟာနှမျောတာပဲဟုတ်ပါတော့ဟုတ်တော့ဟုတ်ပါဗျာအဲ့ဘာလို့လဲဆိုတော့ဒါလေးကိုသူတိတ်ပိုက်ထားလို့ပဲဘောတော့တိတ်ပိုက်တာတိတ်ပိုက်ထားတော့ရော့သွားမှာကိုစိုးရတာဘောတော့မှန်ပါမှန်ပါအဲ့အဲ့ဒါကမျောတာပဲဒါပြောဆိုတော့ဣဒ္ဓမမလို့ဣဒ္ဓမမလို့ထားတော့အဲ့လိုမျိုးလို့ဖြောင်းလုံးနိုင်တာငါပဲလို့ဆိုပြောလဲငါဖို့ရှိတာဘောရွှေ20သားမှန်ပါမှန်ပါအဲ့ငါလို့သူတွေရွှေ20သားထားလို့သားကြံနေရွှေကြသားချီရတာဟုတ်တယ်မလားတော့မှန်ပါမှန်ပါเออดอรอบก็เลยอดูฤทธิ์เนี่ยชื่อดาออกมาประสานในน่ะเนี่ยแหละชื่อเนี่ยจะได้หรอล่ะเออไอ้รู้สึกว่าตูไอ้อะไรโหตะคาเนี่ยโกรู้เลยตะเกมัดอ่ะเนาะโกรู้มากเลยอ่ะเนี่ยแล้วโกรู้ต้องชะพวกนี้ดิเว้ยพอเนาะดูนี่ตีปีกันล่ะรู้เลยซะมาล่ะเนาะมาๆกูไอ้โหลโหลคู่ยาตะเกแล้วตูเนี่ยไอ้นี่อภิเษกก็แลไอ้โตเปอัตตาแล้วคือเนี่ยအဲ့ဒါတရားပဲကွာနော်မှန်ပါမှန်အဲ့ဒါသူ့ရဲ့ဂုဏ်ကြီးပဲကွာနော်အဲ့ဒါနဲ့လူလုပ်တာပေါ့ဟာသူ့ရဲ့ဂုဏ်ကြီးနဲ့လည်းတကယ်လူလုပ်တယ်နော်လူလုပ်နေလူလုပ်လူတွေကိုဆိုလို့ရှိရင်သူတကယ်သူ့ဂုဏ်ကြီးလည်းပြောရှင်တယ်တော့ပြောရှင်တယ်အဲ့ဒါလေးတမမတသသာပြရတယ်ဟုတ်တယ်ဩဒါလည်းသူဘယ်လိုမှကိုငါဖြစ်ဒီလိုမားနေပါလားလို့ဆိုတာလည်းပဲဒါတွေကိုပဲငါတို့ကနေပြီးတော့ဒီမားတွေကိုဖယ်ရှားတဲ့လုပ်ငန်းကိုလုပ်ရမှာပါလားလို့ဆိုတော့တခြားမှာဒီကြည့်ဘူးရတော့ဟုတ်တော့မှန်ပါမှန်ပါအဲလိုသိတာကိုကဘလို့မှားတယ်မှန်တော့မှန်ပါကျန်တော့မျက်နှာဟုတ်တယ်သူတာအဲ့လိုမှားတာလားလို့မေးရင်ဒီခိုးကြီးတွေလည်းမှားမှားတာသိလိုက်ရှင်တွေလည်းမှားတာပဲကျန်တဲ့တတိယကြွယ်တွေလည်းမှားတာပဲတော့မှန်ပါဘုရားအဲလိုဆိုတဲ့အခါကျတော့သူ့မို့မြစ်တရားမှားဆိုတာလည်းမကောင်းတော့ဘူးပေါ့တော့ဟုတ်တော့ဒါတော့လူတိုင်းမားနေတဲ့ဟာပဲပေါ့နော်လူတိုင်းမားနေတဲ့ဟာဆိုတော့သူတို့ကိုသူတို့ကမားမန်းကိုတည်ပြရတော့ဟိုဘာဘာအေးဝဲလို့ဆိုရင်လည်းအဲ့တိုင်းပဲတော့မှန်ပါမှန်ပါသူတို့ကိုသူတို့မတည်နေဘူးကွာတည်နေမတည်အဲ့တော့ဒီမတည်နေတဲ့ဟာကလေးကိုအတိအောင်ကဘယ်လိုပြောရမလဲလို့ဆိုတော့ကိုတို့လည်းမပြောနိုင်ဘူးခင်ဗျာနော်မှန်ပါဗျာလူဝန်တို့တိအောင်ပြောနိုင်ဘူးအပေါက်ချလို့မရဘူးသူအားနာပြီးတော့သာသူတို့နားထောင်နေရတော့မှန်ပါဗျာဒါလည်းသင်ချားလို့တာကိုနိနာကပြောရတာဗျာတဘွားလုံးဖြစ်နေတဲ့အတိုင်းဓာတ်တွေကဒီတိုင်းနေကြီးဖြစ်နေအောင်ဗျာဟုတ်တယ်
ယုံစင်တော့လူတွေအားလုံးကဒီတိုင်းညဖြစ်နေပါလေကတော့ဟုတ်ပါရဲ့အဲ့လိုဆိုတော့တော်တော်ကိုမကောင်းဘူးလို့ပြောကြဆိုတော့ဟုတ်ပါရဲ့အဲ့တော့ဒီအနတ္တလက္ခဏသုတ္တဆိုတာတော့ဟုတ်တယ်သုတ္တဟုတ်တယ်ပါဘုရားအနတ္တလက္ခဏသုတ္တကိုဘယ်လိုမှကိုအသုံးမချကြတာကအနတ္တလက္ခဏသုတ္တအပေါ်မှာမှားနေလို့ပဲမှန်ပါပါလားဘာမှားတယ်လို့ဆိုလို့ရှိရင်အနတ္တလက္ခဏသုတ္တဟောတာကဒီဒီဓမ္မစကဗုဒ္ဓနာသုတ္တပြီးတဲ့အခါမှာဟောတာနော်မှန်ပါဗျာဓမ္မစကဗုဒ္ဓနာသုတ္တဟောတယ်ဆိုတာကဟောတာတွေရတော့ရှင်ဒုက္ခတွေဖြစ်တယ်ဟောတာတွေရတော့ရှင်သမုဒယတွေဖြစ်တယ်ဟောတာတွေရတော့ရှင်ညောဒတွေဖြစ်တယ်ဟောတာတွေရတော့ရှင်မေဃဖြစ်တယ်လို့ဘုရားပြောတဲ့ဟာကိုဆက်ပြီးရှေ့ွားပြီးတော့ဝေးရံအတွက်သူဆက်ပြောတာဟုတ်လားမှန်ပါဗျာအဲ့လိုဆိုတော့ဒါပြောစင်တော့ဒီဒုက္ခဖြစ်တယ်လို့ပြောတဲ့အရာကဘာလို့လို့မသိဘူးမသိဘူးဒုက္ခဖြစ်တဲ့အရာပြောတာဘာလို့လို့မသိရတာတော့အဲ့ဒီသုတ္တတဲမှာပဲဒီယန္တုအစွန်းတရားနှစ်ပါးကိုတော့ဖြင့်မင်းတို့ချင်းကတ်ကြနဲ့မင်းတို့မမီဝဲကြနဲ့လို့ပြောတယ်ပေါ့နော်အဲ့ဒီအစွန်းတရားတွေကဘာတွေလို့ဆိုရင်ဒါတို့နားလေတယ်လို့အခုပြောရမယ်ဆိုတော့ဒီကာမအကုသို့ကံနဲ့ကာမကုသို့ကံညာဒါကို့အတွက်ပဲလုပ်တာပဲလေမှန်ပါဗျာကာမအကုသို့ကံလုပ်တာလဲကို့အတွက်လုပ်တာပဲကို့အတွက်ပဲဗျာဟုတ်တယ်မလားသူ့ PC ကိုခိုးတယ်ဆိုတော့လဲကို့အတွက်ခိုးတာပဲဟုတ်လားတိုက်ရိုက်ကိုကောင်းဖို့ပဲဗျာဟုတ်တယ်သူ့ကိုကောင်းနေပြီးတော့ပေးတာကူတာကြည့်ထားတယ်ဆိုတော့လဲကို့အတွက်ပဲနော်ဟုတ်တယ်တဝိုက်တော့ကိုကောင်းရင်ပါလားဟုတ်တယ်အဲ့လိုဆိုတော့ဒါရီယာပြောမစင်တော့မမီဝဲရမဲ့ဒီအစွန်းတစ်ခုလည်းပါပါတယ်ပေါ့ကွာနော်ပြီးတော့လည်းတခါအာထကြီးလုံထာညောကလို့ဆိုတဲ့အရာလည်းပဲဟုတ်တော့လားနော်မှန်ပါဗျာဒီယူပါတွေနဲ့အာယူပါတွေပဲကွာမှန်ပါဗျာယူပါနဲ့အာယူပါလို့တော့အဲသူပြောတဲ့စကားကမဖြစ်ခဲ့ဘူးကွာနော်မှန်ပါဗျာအတ္တကိလမထလို့လာပြောတာဖြစ်တာပဲပေါ့နော်ဟုတ်ပါရဲ့အတ္တဆိုတာကိုယ်ကိုကိလမထဆိုတာကကိုယ်ကိုကိုမလန်းလာအောင်အမြဲတမ်းနိုးပြီးနေအောင်ဟုတ်နော်ဟုတ်ကိုယ်ကိုကိုပြောမနေဘူးလမ်းမနေဘူးနေဘူးမှန်ပါခေါ်တာကျင့်နေတာပေါ့ကွာချိုးနေနေဟုတ်တယ်တကယ်တော့ရုပ်ပဲကြည့်နေတယ်ဆိုရင်ကဲဘယ်ဟာလာတယ်ဘယ်ဟာတော့သိုးတယ်လို့ဝေလို့မြင်ပါလေကွာဟုတ်ပါဘူးဟုတ်လားလာတယ်လည်းမမြင်ဘူးသိုးတာလည်းမမြင်ဘူးဆိုရင်သိုးတာလည်းမကြောက်ဘူးကွာဟုတ်ပါလားလာတာလည်းဟုတ်ပါဘူးမမဲ့ဘူးကွာတော့မြင်မှမမြင်တာကြီးကိုဟုတ်ပါဘူးသူပဲရမယ်လာတာလည်းမတွေ့ဘူးဟုတ်ပါဘူးသူမုန်တီးရမယ်သိုးတာလည်းမမြင်ဘူးလို့ဆိုတဲ့အခါကျတော့ဟုတ်တယ်ပါနော်ဟုတ်ပါဘူးဟိုအဲ့ဒါဆိုတဲ့အခါကျတော့ဒါယူပါရီမဟုတ်လားမှန်ပါဗျာမှန်ပါအာယူပါရီကလည်းဒီတိုင်းပဲမဟုတ်လားမှန်ပါဗျာယူပါနဲ့အာယူပါကကာမမဟုတ်ဘူးကာမဆိုတာကမြင်စရာရှိတယ်ဒီပဲအဲ့လိုပဲကြားစရာလည်းရှိတယ်မှန်ပါအဲ့လိုပဲအနတ်နေရတာတွေအတွေ့အထိခံယူစရာလည်းရှိတယ်ဘယ်လိုလဲတော့အဲ့ဒါတွေကသာဘယ်ဟာတော့ငါကြိုက်တယ်ဘယ်ဟာတော့ငါမကြိုက်ဘူးဘယ်လိုလဲတော့မှန်ပါမှန်ပါဘယ်ဟာတော့ငါဘုံကိုဘုံတယ်ဘယ်ဟာတော့ငါလူကိုလူလာတယ်နဲ့ဆိုတာမျိုးတွေอ่ะဒီအစင်းသာနာရတာအတွေ့အထိတွေမှာဖြစ်တာမဟုတ်လားမှန်ပါဗျာရုပ်ဆိုရင်ရုပ်ကတော့ချစ်စရာလည်းမဟုတ်ကြိုက်စရာလည်းမဟုတ်ငုံစရာလည်းမဟုတ်ဟောဖြစ်တော့မှန်ပါဗျာအဲလိုဆိုတဲ့ခါကျဒါအတ္တကိလမထအဲ့လိုဖြစ်လို့ရှင်သို့ရောဆိုကြိုက်စရာတဲ့မကြိုက်ရရင်ပျော်ရမလားကွာတော့ပျော်ပါဗျာမပျော်ဘူးနော်ပျော်ဘူးရဲ့အဲ့လိုပဲအဲကိုယ်ကြိုက်တဲ့အတွက်တော့ตัวเนี่ยพี่รอคาเรมงมาได้เลยแล้วก็เลยจะออกมาไม่รู้ล่ะครับเนี่ยจะเออนี่คือตากว่าครับเออไอ้รู้สุดแล้วคาจะรอไอ้อะไรกูไม่ผิดฉินดอกกูรู้สุดพี่รอไอ้อะไรกูญาติล้วยฉินเนาะครับเออแต่คายุบชูอ่ะบ่ทรนี่กูนี่ชูดารู้ปรีสิทธิ์ดารู้บ่ก็เนาะเออยุบแม่นี่ชูดาเลยไอ้รู้แล้วลงยอตู่บ่ผิดบ่เลยรู้เถอะก็ตู่ตะแกงกูจะทุ้งหมดเว้ยမမဘယ်လိုကြဆုံးပါတော့လို့ဆိုလို့ရှိရင်ဘာမှမကြိုက်ချာပါမရှိတာကြီးမမဘာမှပြောစရာမှမရှိတာကြီးမမဟောအဲ့လိုပြောစရာမရှိဘူးလို့ဆိုလို့ရှိရင်ကတော့ဘယ်လိုလုပ်ပြောပါလဲတော့မမဘာနဲ့ပြောပါလဲတော့
အဲလိုဖြစ်တဲ့အခါကျတော့သူနိုးနေရမှာနိုးနေရမှာနိုးနေရမှာပြန်အဲဒါကိုအတ္တကိလေသာပြောတာဒီအတ္တကိလေသာပြောတာကတကယ်တော့ကံ၄မျိုးတည်းကနောက်၂မျိုးကိုအတ္တကိလေသာလို့ပြောပြီးတော့ကံ၄မျိုးတည်းကရှေ့၂မျိုးဖြစ်တယ်ကာမအကုသိုလ်ကံနဲ့ကာမကုသိုလ်ကံ၂မျိုးကိုဒါကိုယ်အတွက်လုပ်တယ်ဆိုတော့ဟုတ်ပါမလားမှန်ပါဗျာအဲ့တော့မျိုးစဉ်တော့ကိုယ်အတွက်လုပ်တာရဲ့ကိုယ်အတွက်ဘာဘက်ကိုယူချင်ရစရာမရှိအောင်လုပ်တာရဲ့အဲ့ဒီလုပ်ဒီကနှစ်ခုကိုဒါကျွန်တော်အမီဝဲကြနေလို့ပထမဆုံးပြောလိုက်တဲ့စကားခွန်မဟုတ်လားမှန်ပါဗျာအဲ့လိုမမီဝဲကြနေလို့ပြောပြီလို့ဆိုပါတော့ဟောနောက်သူအလေလမ်းကိုပြောမှာပေါ့နော်မှန်ပါဗျာအလေလမ်းပြောလို့ဆိုအဲ့ဒီနှစ်ခုကလွတ်တဲ့ဟာပဲနှစ်ခုလွတ်တာမှန်ပါပြောစတော့ကာမတုခံလိကနိရောဂလမ်းဆိုအောက်လမ်းလို့ပြောမှာပေါ့နော်မှန်ပါဗျာအတ္တကိလေသာနိရောဂလမ်းဆိုတာအဲ့လားပါကံနေပါနော်ဟုတ်ပါကံနေတယ်အတ္တကိလေသာနိရောဂလမ်းဆိုတာယူပနဲ့အာယူပလမ်းပဲဟုတ်ပါဗျာကာမစုကံနေကနိရောဂလမ်းဆိုတာကအကုသိုလ်နဲ့ကာမကုသိုလ်ပဲဟုတ်ပါဘူးဟုတ်တယ်လားနော်ဟုတ်ပါဗျာအဲ့တော့ဟာလို့ဒီကံနေကနေလွတ်တဲ့ဟာဒီမိဇ္ဇမပတိဝဒါပဲပေါ့နော်ဟုတ်ပါဘူးအဲ့တော့မိဇ္ဇမပတိဝဒါပဲလို့ဆိုတော့ဆရာဒီမိဇ္ဇမပတိဝဒါဟာမဲ့ပဲမဟုတ်လားမဲ့ပဲပါဗျာဘက်ကဘလူကိုရှုရပါတော့လို့ဆင်တာဒီကံနေရဲ့အပားတွေပါရှိတာမှန်ပါအကုသိုလ်ကံကာမကုသိုလ်ကံလည်းအမှားမှန်ပါယူဝကုသိုလ်တဲ့ကံနဲ့အာယူဝကုသိုလ်ကံလည်းအမှားမှန်ပါအဲ့ဒီအမှားတွေကဟာဒါတွေကအပားတွေပဲဒါတွေကတော့အကောင်းနေမဟုတ်ဘူးအမြင့်တင်တဲ့ဟာတွေပဲနဲ့ရှုတာဒါအဲ့ဒီအမဲ့ပဲမဟုတ်လားမှန်ပါမှန်ပါအဲ့လိုဆိုတော့ဘယ်အရိယာမဲ့လည်းတို့ကဒုက္ခလို့ပြောရင်ပြောတာပဲမဟုတ်လားမှန်ပါဗျာဟုတ်ပြီအဲလို့ဆိုတော့အကုန်လုံးတို့ကခန္ဓာဖြစ်တဲ့ဟာတွေအကုန်လုံးကဒုက္ခလို့ပြောတာပဲနော်မှန်ပါဗျာအရိယာတွေလည်းဒုက္ခလို့ပြောတာပဲနော်ဉာဏ်တွေပဲဒုက္ခလို့ပြောအောင်ပါဘောနော်မှန်ပါဗျာအဲ့ဒါကိုဓမ္မစကြာကတို့မကွဲခဲ့ဘူးမကွဲဘူးဗျာဓမ္မစကြာမကွဲတဲ့ခါကျအနတ္တလက္ခဏာသုတ်တာဟောတဲ့ခါကျတော့ဘိက္ခုယူမံဘိက္ခုလို့ယုတ်တဲ့ကားလို့ပြောပြမယ်ဝေနာဘိက္ခုဉာဏသင်္ခါရဝိညာဏဘိက္ခုလို့ပြောပြမယ်ဝေနာဤဉာဏသင်္ခါရဤဝိညာဉ်နေလို့ပြောပြမယ်ဟောကံထိုက်တဲ့ယုတ်တယ်နဲ့ဝေနာဤဉာဏသင်္ခါရဤဝိညာဉ်နေကိုလည်းပြောတာလို့ဆိုတော့မကောက်နိုင်ဘူးညာကောက်နိုင်တာမင်းအမှန်ပါအဲ့ဒါနဲ့ဟောအနတ္တဖြစ်တယ်ဟာမသိတော့တာဗျာနော်မှန်ပါပါအဲ့ဒီလူကလေးလောက်ကနေမသိရနေဘူးတော့နောက်တော့ဘာလို့လဲဆိုတော့အဲတပ်ပြီဓမ္မာအနတ္တဆိုတော့အကုန်လုံးကိုအနတ္တလုပ်ပြတာဗျာနော်မှန်ပါဗျာတပ်ပြီဓမ္မာဆိုတာကဲမက်တရားလည်းပဲဓမ္မာလည်းမှာပါတယ်ပါဗျာမှန်ပါဗျာကရိယာတွေလည်းဓမ္မာလည်းပါတာပဲမဟုတ်လားမှန်ပါဗျာမှန်ပါအဲ့ဒါတွေကအနတ္တဆိုင်ပါတယ်ဆိုတော့ပြီးရောဆရာပဲမြတ်ပုံရောအဲ့ဒါနေပြီးတော့ဘယ်လိုမှဒီစားတော့အကောင်းဖြစ်အောင်လုပ်လို့မရဘူးဖြစ်သွားတာမှန်ပါဗျာနော်တကယ်တော့စိတ်တွေစိတ်တွေတည်းတည်းရုပ်တွေအကုန်လုံးရှိပြီပဲကံထိုက်တဲ့စိတ်လားစိတ်တွေလားရုပ်လားမှန်ပါဗျာကံမထိုက်တဲ့စိတ်လားစိတ်တွေလားရုပ်လားဆိုတာကိုယ်မှုကတော့ကြောက်ကြပါဘုရားအဲ့ဒါကိုကိုယ်တော့ကဲကံထိုက်တဲ့ဟာမအနတ္တဖြစ်မှာမှန်ပါအနတ္တဖြစ်တဲ့ဟာမအိဋ္ဌလည်းဖြစ်မှာမှန်ပါဗျာအိဋ္ဌဖြစ်မဲ့ဟာဖြစ်တဲ့ဟာမဒုက္ခလည်းဖြစ်တာနဲ့ဟောဒီလိုပြောရအောင်လားဘုရားမှန်ပါဗျာဆိုတော့ကံမထိုက်တဲ့ဒုက္ခဝိညာဉ်တွေ၊ဉာဏ်တွေ၊ခန္ဓာတွေဝိညာဉ်နေကြတော့အနိစ္စလည်းမရှိဘူး။ရှိပါဗျာ။အနတ္တလည်းမရှိဘူး။ဒုက္ခလည်းမရှိဘူး။မှန်ပါဗျာ။အဲ့ဒါကိုကိုယ်ကွာ။အဲ့ဒါပါဗျာ။အဲ့ဒါလေးမကွဲတော့အဲ့ဒီသုတ္တရဲ့တကယ်ကိုအနိစ္စရာဖြစ်တဲ့ဓာရီဝရောဖြင့်ဒီကံထိုက်အနတ္တထိုက်တဲ့အနိစ္စထိုက်တဲ့ဒုက္ခထိုက်တဲ့ဒီကံဖြစ်တဲ့ရုပ်ဝိညာဉ်၊ဉာဏ်၊ခန္ဓာဝိညာဉ်နေဟာပေါ့ကွာနော်။နေတမမအဲ့ဒါတွေကနားမဟုတ်ဘူးလို့ခွာပြရမှာမဟုတ်လားကွာနေတော့မတူဘူးအဲ့ဒါငါလုပ်တာမဟုတ်ဘူးလို့ဆိုတာမှန်ပါဗျာခွာပြရမှာပေါ့နော်မှန်ပါဗျာနားမေတော့အဲ့ဒါဒါတော့ဖြင့်တကယ်ငါ့အတွက်ဂုံသိကမဟုတ်ဘူးဂုံယူရကမဟုတ်ဘူးမှန်ပါခွာပြရမှာမဟုတ်လားကွာခွာပြရမှာဗျာဘယ်လိုမှခွာနိုင်ခွာနိုင်ဟုတ်လားဘယ်လိုမှခွာနိုင်တာခုနကပြောခဲ့တဲ့အဆက်တွေအရာမှားပြီးနေခဲ့လို့နော်မှန်ပါမှန်အဲ့တော့ကွာဒီလူသားသနာတော်ကြီးကမတို့ဖျားသနာစရာကြီးလို့တော့ပြောရမှာပါ
သူတို့များပြည်ကြိုးစားပြီးတခါလေလုပ်ဆောင်ခဲ့ရတာကြိုးစားပြီးဟောကြားခဲ့ရတာအဲ့ဒါကြီးကိုအကုန်လုံးကိုဖျောက်ပလိုက်တာလို့ဆိုရကြသူဒါအကုန်လုံးဖျောက်တာနဲ့တူတယ်နော်တူတယ်ဗျာသဗ္ဗေဓမ္မာအနတ္တဆိုတာဟုတ်တယ်ပြောက်ရောဟုတ်တယ်ဒါဥပဒေနဲ့ခန္ဓာကြီးဓမ္မတတ္တမှာပြတော့ဟောဗျာဟုတ်တယ်လက်တ္တလက္ခဏာတော့မှာပြတယ်ဒီဘက်ခန္ဓာဆိုရင်ယူပဒနာခန္ဓာကိုပြောတာပဲဖြစ်ရမှာပေါ့ဗျာနော်အဲ့ဒါသင်္ခါရုပဒနာခန္ဓာတို့ဝိညာဉ်ပဒနာခန္ဓာတို့ဟုတ်တယ်အဲ့ဒါတွေ့နေရမှာပေါ့ဗျာဟုတ်တယ်ယူပံပိဿူလေးကိုပြောလို့တော့ဒုတိယကိုလုံးမမယူလေနဲ့မှန်ပါဗျာဝေဒနာပိဿူလေးလို့ပြောလို့လဲဝေဒနာတွေအကုန်လုံးမယူလေနဲ့မှန်ပါဗျာဥပဒနာခန္ဓာထိုက်တဲ့ရုပ်တွေဝေဒနာတွေယူရမှာပေါ့နော်မှန်ပါဗျာဥပါဒနဲ့ခန္ဓာထိုက်တယ်ဆိုတာပြောပစေတော့ကံထိုက်တဲ့ရုပ်တွေဝေဒနာတွေပေါ့နော်ထိုက်တာပါဗျာကံတွေကရုပ်တွေဝေဒနာတွေပေါ့နော်ကံတန်တရားတွေကကံတန်တရားရုပ်တွေဝေဒနာတွေပေါ့ကံတန်တရားတွေကရုပ်တွေဝေဒနာမဟုတ်တာဆိုလို့ရှိရင်ကတော့ဒါတွေကပြောဆိုနတ်တာလည်းမဟုတ်ဘူးအနိစ္စလည်းမဟုတ်ဘူးဒုက္ခလည်းမဟုတ်ဘူးညာမှန်ပါဗျာအဲ့လိုဖြစ်တဲ့အတွက်အဲ့ဒါကိုငါမဟုတ်ဘူးလို့လည်းပြောလို့မရဘူးဗျာငါမဟုတ်ဘူးလို့လည်းပြောလို့မရဘူးဗျာဟုတ်တော့အဲ့ငါကဂုံဖြူတိုက်တဲ့ဟာဟုတ်ဘူးလို့လည်းပြောလို့မရဘူးဗျာနော်အဲ့ဒါကိုနေတ္တမမနေသောမတ္တမိနမေသောအတ္တာနဲ့လည်းပဲအဲလုံးလို့မရဘူးဗျာနော်လုံးရင်လည်းအဲ့ဒါလည်းပဲဘေးဒုက္ခဖြစ်သွားတယ်ဘေးဒုက္ခဖြစ်တယ်အခုတော့အကောင်လိုက်အကောင်လိုက်ချောက်ပြတယ်ဆိုတာလေကဲတကယ်ကိုရှိရတဲ့ဟာတွေကမရှိတော့ဘူးဖြစ်ပေါ်ရ။နောက်အဲ့ဒီအောက်ဆုံးကလည်းသိနေရရှိရအကုန်လုံးသိနေခါကျတော့ကိုမဟုတ်ရတယ်ပါကိုသိနေတာဖြစ်နေရ။ဟုတ်ကဲ့။အဲ့တော့ဘယ်လက်စားကိုမမြင်နိုင်အောင်ဖြစ်တာပေါ့ဗျာ။ဟုတ်ပါ။ဒီခန္ဓာဒုက္ခဒီဒုက္ခအတူတဲ့အရာဒုက္ခလေးသာထိုက်တဲ့ခန္ဓာကိုမတွဲတာကဒီဘလို့မှတရားကျင့်ရအစအမင်းမရဘူး။ရအောင်ပါ။ဘုရားမြင်တော့တော့ဆက်ကြပါဦးလားဆို။ဘုရားကြာပါမှသဘောမပေါက်ဘူးဆိုရင်ဟုတ်လား။သဘောကြာပါမှနားမလည်ဘူးလို့ဆိုရင်ဟုတ်လား။ချက်ပြီးတရားရောနားမလည်။နားမလည်တော့ဟုတ်တော့မှန်ပါဗျာ။အဲအဲ့လိုက်ပြန်နားမသဘောကြာကိုနားကိုမလည်ဘူးလို့ဆိုရင်တော့ဟုတ်လား။เออถ้าอาสาซูฮ้อเลยเตียไว้กว่าครับๆเออมานาบะแลနေอยู่ซิบ้าบ่นาแลเนี่ยไม่ရှိနိုင်တော့ซิเสร็จแล้วซิเสร็จแล้วนาแลเลยนาได้ยินแล้วนาเลยมาแล้วเนี่ยตะแกล้านกูไม่เห็นတော့ครับเนี่ยเจอเลยแลล้านโหแลล้านเห็นว่าเห็นတော့อ่ะครับแลล้านชื่อเสร็จชอบแลล้านเลยเนี่ยตะชาโหล้านแลล้านพวกเนี่ยตัดแต่ชอบเสียชื่อล้านเห็นน่ะครับตะแกแล้วไอ้ล้านแลล้านไม่รู้คือว่าว่าတော့အဲ့တော့ပြန်ပြီးကြောင်းရံလာတဲ့လမ်းစကားနောက်မှပြန်မြင်ရတော့ဗျာဟုတ်တော့ဗျာဘာလို့ဆိုတော့တမ္မာတမ္မာလို့ခေါ်ရအောင်ကုလားဟာတွေလည်းပဲတကယ်တော့မိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပမိစ္ဆာဝါစာမိစ္ဆာကမ္မန္တမိစ္ဆာဒီကမိစ္ဆာဝါယမမိစ္ဆာတတိမိစ္ဆာသမာဓိဆိုပြီးရှိချက်ပဲကွာမှန်ပါမှန်ပါဗျာကုလည်းလမ်းမယ်တော့ကုလည်းလမ်းမယ်ဗျာအဲ့တော့လမ်းမယ်ဆိုတော့လမ်းဆိုတဲ့စကားကိုပါဠိလိုပြောလိုက်မေဃပဲမေဃပဲအဲ့တော့ဒီအရိယမေဃမဟုတ်တဲ့မေဃပေါ့ကွာနော်မှန်ပါမှန်ပါအရိယမေဃမဟုတ်တဲ့မေဃဆိုတော့အနာရိယမေဃပေါ့နော်မှန်ပါမှန်ပါအနာရိယဆိုတော့အရိယမဟုတ်တာလို့ပြောတာပေါ့နော်မှန်ပါမှန်ပါအဲသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တအစရှိတဲ့ဟာလည်းရှိချက်ပဲနော်မှန်ပါမှန်ပါအဲ့ရှိချက်ကလည်းလမ်းပဲကွာနော်မှန်ပါပါဒါကြောင့်မလို့သူ့မက္ခလို့ပြောတာတော့သူ့ဘာမက္ခလို့ဆိုတော့အရိယမက္ခဉာဏ်မက္ခနော်အရိယဆိုတာယောသားဖြူစင်တဲ့မက္ခမှန်ပါမှန်ယောသားဖြူစင်တဲ့မက္ခဆိုတော့အဲတကယ်တော့မယောသားမဖြူစင်တဲ့ဟာမရှိတာပေါ့နော်မရှိပါဘူးနော်မယောသားမဖြူစင်တဲ့မက္ခကဗိဿာမက္ခမှန်ပါမှန်နော်ဗိဿာမက္ခလို့ဆိုတဲ့ဟာလည်းပဲကြာတော့မကြဘူးတော့မကြဘူးကြဘူးခင်ဗျာကြာဘူးကြာဘူးပြောမစင်တော့အဲလူတွေသူများပစ္စည်းကိုခိုးကြတယ်သူများပစ္စည်းကိုလူယူကြတယ်သူများကိုလိမ်လဲကြတယ်အဆရှိရွယ်သူများအသက်ကိုတတ်ကြတယ်ဆိုကြတယ်နော်ဟုတ်ပါရဲ့ဒါတွေဟာသူဝိဆာအမြင်နဲ့တတ်တာပဲကွာဟုတ်ပါမှန်ဝိဆာအတွေးနဲ့သူတတ်တာပဲကွာနော်ဟုတ်ပါမိစ္ဆာပြောမိစ္ဆာလို့မိစ္ဆာအနေဟုတ်လား
ဝိဇ္ဇာအထုတ်မှုဝိဇ္ဇာတခါတဲ့노냐မှုဝိဇ္ဇာတခါတဲ့အဝေသာမှုဒါတွေကဝိဇ္ဇာတွေကွာဝိဇ္ဇာတွေကတိလို့ရတော့အဲ့ဒါဘုံပြောနိုင်ကြအောင်နော်နော်အဲ့ဒါတမာလဝိဇ္ဇာလားလို့ပြောကိုယ်ရည်ပြူရည်ဆွေးလို့အမလီတမာပေါ့နဲ့ဟောသူကပြောနေတာပေါ့တမာပဲအဲ့လိုပဲထွက်လေဝေလေတရားတွေပွားနေပြီဆိုရင်သာသမာတရားပဲလေဟောပြောရှင်တာမဟုတ်လားဟုတ်ပါဘူးဟောဗျာဒါမှမရှိတယ်ဆိုရဲအာဂတကိုရှုနေပြီရှင်လေအာဒါအကောင်းဆုံးတမာပေါ့သူပြောရှင်တာမဟုတ်လားရှင်တာပါတကယ်တော့မိစ္ဆာပဲမိစ္ဆာပဲဘာမှမရှိတာရုပ်သာရောနော်မိစ္ဆာမဲ့တယ်ဟောကုံဘက်ကမြန်ပြောနေတာကြားဟုတ်တယ်ဗျာအဲကုံဘက်ကလို့လည်းပြောတာဘောကုံဆိုတာပျက်စီးတာပဲဟောနော်ကိုယ်ဘက်ကလည်းပဲသာဘာရမဲမိစ္ဆာမဲ့ကိုမိစ္ဆာမဲ့မိစ္ဆာမဲ့ကိုဒီတိုင်းရောက်ရင်ကိုယ်ဘက်ကလည်းပြီးတော့ညာဘူးတော့အမားတော့နောက်ဆောင်တဲ့ပုဂ္ဂိုလ်တွေကဒါဟိုကိုယ်ဘက်ကဆိုတာဟိုအဲမဲ့မဟုတ်တဲ့ဟာလို့သာသူကပြောတော့တာမဟုတ်လားတကယ်တော့မဲ့မဟုတ်တဲ့ဟာဆိုတာမဲ့မဟုတ်ရင်လမ်းမဟုတ်ဘူးလားဟုတ်လားဟုတ်လားမှန်ပါဟုတ်တော့ပါမှန်ပါပါတကယ်တော့ကုံကပြက်တာကိုပြောတာနော်မှန်ပါဗျာမက်ကတော့လမ်းပဲလမ်းပဲနော်အဲ့ဒီကကုံဘက်ကဆိုတာကလမ်းမဟုတ်တဲ့လမ်းမဟုတ်ဘူးလမ်းပြက်ကြီးလမ်းပြက်ကြီးလို့ပြောတာဗျာဟုတ်တယ်လမ်းပြက်လမ်းပြက်လို့ပြောနေတယ်ဆိုတာမိစ္ဆာမက်ကြီးပဲဟုတ်ဗျာနော်ဒါဒီပါဠိမှာလည်းပြောရစရာအပေါ်ကြီးကဆက်ဆက်ပတ်သုံးနေတာကြီးတော့ပြောနေတာဒုက္ခဘာတွေလဲလို့မကြည့်နေဒုက္ခဆိုဒုက္ခရတိမူကဝိတ္တံလို့ပြောပါခင်ဒုက္ခတိမူကဝိတ္တံလို့ပြောတာပါဟုတ်တယ်အဲ့တော့တိမူကဘုဒ္ဓရာဒုက္ခပဲဒုက္ခကိုဝိစာကြည့်ကြမှာမလို့ပဲねဆိုပြောရအောင်ခင်အဲ့တော့ပြန်ဖြန့်ကြည့်တော့လေဒီမြေလိုကြီးနေတယ်ကာမဤပါအာယူပါနဲ့ဒါတွေကဒါဝိသံတရားလဲတာကဒုက္ခဖြစ်တာဟုတ်ပြန်တော့အဲ့ဒါဒီဘုံကဘယ်လိုပါဒီဘုံကကာမတဘုံတဘုံယူပါလေတဘုံဆန္ဒပါဗျာအယူပါလေတဘုံဆန္ဒပါဗျာအဲ့ဒီသုံးပုံကိုတေးဘုံမကတေးစရာသုံးခုသုံးပုံဗျာဘုံမကတော့ဘုံဘုံရှိတာပေါ့နော်ရှိရမှာဗျာကဲအဲ့ဒီဘုံသုံးပုံကိုဒီဘုံကလို့ပြောတာပေါ့ဆန္ဒပါဗျာဟိုအဲ့ဒါတွေပဲကွာတော့ဒါဒုက္ခတွေဒုက္ခတွေပဲဗျာအဲ့ဒါကိုဝတ်လိုက်ရင်ဖြစ်ဘူးဒုက္ခလို့ပြောတာရှင်းရှင်းလေးဟုတ်ဗျာနော်ဟုတ်တယ်အဲ့တော့ဒုက္ခကလူပေါင်းကြီးဘောက်ကောက်ကောင်းလိုက်တဲ့ခါကျတော့ဘယ်ဟာဆရာတို့ဘယ်ဟာပယ်တို့ဘယ်ဟာစွန့်လို့ဘယ်ဟာစားလို့စားအောင်ဒီထက်ပေါ်လာဟုတ်ပါဘယ်လိုနှလားလဲတလားတလားအပြစ်တင်နေကြတယ်ကိုဟိုလမ်းဆရာလို့မရဖြစ်နေကြတယ်ဘာသာတော့ရှေးခါကမတိခဲ့ကြတော့ဟုတ်ရှေးခါမတိခဲ့ကြတော့ဘဒူမအတိမှန်လေးကိုတင်ပြပေးသူဆိုတာရှိကုန်မရှိတာမဟုတ်လားဟုတ်ပါတယ်ဟုတ်ပါအေးအတိမှန်လေးကိုတင်ပြပေးသူရှိကုန်မရှိမှာတော့ဖျားကွယ်သွားတာပဲမဟုတ်လားဖျားကွယ်သွားတာပဲခင်ဗျာအဖျားဘာလဲလို့မေးရင်တကယ်သူတိတ်ဒီလူမြတ်ကြီးလို့လည်းပြောလို့မဖြစ်ပါဘူးကွာနော်ဖြစ်ပါဦးခင်ဗျာဘာလို့လူမြတ်ကြီးလို့မပြောရတာလဲလို့ဆိုရင်သူဘလောက်စားကြာဒီစိတ်စိတ်အေးအေးစားလို့လေဟုတ်ပါခင်ဗျာဘလို့ဝတ်စီရအောင်တကယ်ဒီတောက်တော့ပါပါဝေးရလို့လေနော်ဟုတ်ပါရဲ့နေစီရအောင်ဘလို့မြတ်တခါလေပုဋ္ဌိပတ္တိနေရလို့လေဘာနော်တစ်ပေအောင်နေရလို့နေရဟုတ်တယ်နော်ဟုတ်ပါရဲ့တိုက်ခေါ်နေနေရလို့နေရဒါပဲမဟုတ်လားဟုတ်ပါရဲ့ဘူးလေးမနေခြင်းတဲ့နေရနေတာပါပဲနော်ဟုတ်ပါရဲ့ဘူးလေးမနေခြင်းတဲ့နေရနေရဆိုတာလူကြီးမျိုးရပါလားကွာနော်ဟုတ်ပါရဲ့အဲလူတွေပစားကျင်တာပဲစားရတယ်ဆိုလည်းပဲဟုတ်ပါတကယ်တော့ဒါလူတောက်ပါတယ်လူဖြစ်နိုင်ပါဘူးလားပါတော့ဖြစ်နိုင်ပါဘူးခင်ဗျာပြောစတော့သူဝတ်တဲ့ဟာကဖြစ်ပြောစတော့တင်ကန်းဝတ်တာလို့ဆိုရတယ်ဗျာသူ့တင်ကန်းဘယ်နည်းတစ်ချိန်လျှော်တယ်လဲဟုတ်ပါဗျာခုခေတ်စကားနဲ့ပြောမယ်ဆိုရင်လျှော်ကြည့်ကြပါနော်ဟုတ်ပါဗျာဟုတ်ပါအဲ့ဒီသူ့ဖျားတင်ကန်းဖြစ်ဘယ်နည်းတစ်ချိန်လျှော်တယ်လဲလို့ဆိုရင်ဟုတ်နော်ဟုတ်ပါဗျာသူ့ဖျားသာလားလို့မေးမလို့ဟိုးကြီးတွေပွဲအမတင်ငန်းကိုဗနည်းတစ်ချိန်ချော်လို့လေအမဟုတ်တော့အမမတို့တင်မိုင်ဆိုတဲ့ဟာလဲဝတ်တယ်အမဧကတိဆိုတာလဲဝတ်တယ်ဟုတ်တော့လားအမချော်ဝဟုတ်ပါဘူးဒီပါတီ
ပြောပါဦးအဲ့လိုမလျှော်တော့ဘာဖြစ်တယ်လဲလို့ဆိုရှင်တို့မှာအနှံ့ရှိရနော်ဟုတ်ပါခွေးကြီးနိုင်ကြီးပေါ့ကနော်ဟုတ်ပါပါခွေးကြီးနိုင်ကြီးဆိုတာတကယ်ဘုန်းကြီးမို့အနှံ့ထွက်တာပေါ့ပဲလေမလျှော်ဘဲနဲ့ဝတ်တယ်ဝတ်ဆိုလူရဲ့အမွေအသက်ကလည်းပဲအဲ့ဒီတန်းကြီးကိုရောက်ပါတော့ဟုတ်လားဟုတ်ပါရဲ့ပြန်ရပါရောက်ရဲ့အဲ့ဒီအမွေအသက်ကိုလည်းပဲတန်းကယူထားလိုက်တာလို့ဆိုရကြအဲ့ဒီတန်းကြီးမှာအနှံ့ရှိရပါတော့နော်ရှိပါရဲ့ပြန်ဥပမာပြောလို့ဆိုရင်တော့ခွေးတွေလို့ကြောင်နေလို့ပေါ့နော်ဟုတ်ပါလားသူကပြောလို့ဆိုရင်တော့ဒီခွေးတွေကြောင်နေရလည်းပဲရီချိုးတယ်လို့ဆိုတာတကယ်ကိုမွေးထားတဲ့လူရတယ်တကယ်ကိုချိုးပြတာပေါ့သူတို့ဆက်ပြအမျိုးမျိုးတွေနဲ့နော်ဟုတ်ပါလားပဲရှိခါတို့ဘာလေးခွေးမွေးရစာခွေးရချိုးပြီးဟုတ်စာဝိပါရရပါနော်ဟုတ်ပါရဲ့ဘယ်လိုကြောင်းပါလဲခွေးတွေ၄၅၆កောင်ရှိပါရဲ့နော်တကောင်မှရချိုးဝင်ပြီးဟုတ်ပါဦးဟုတ်နော်ဟုတ်ပါရဲ့တကောင်မှရချိုးဝင်ပြီးဟုတ်ပါဦးဒါပေမဲ့ခွေးတွေကနန်လိုက်တာလို့လည်းပဲလူနာလည်းသူတို့လည်းတိတ်ကပ်မခံတာဆိုတဲ့ခါကြတော့အဲ့တော့ဘုန်းကြီးလည်းခွေးနိုင်တာဆိုတော့တစ်ဆက်မှမပြောဘူးပြောပါဦးခွေးကလည်းအဲ့ဘုန်းကြီးတော့လေးစားပါတယ်ယူနေပါတယ်နော်ဒါပေမဲ့လို့လည်းပဲဘုန်းကြီးနားမှာနေပါဦးနေပါဦးဘာလို့လဲဒီဘုန်းကြီးကကြွေးထားတယ်ဆိုတာလေသူတို့သိရဲ့ပါနော်ဟုတ်ပါတယ်ဟုတ်ပါအဲ့သူတပည့်ဖြစ်တဲ့တို့လူကြောက်သားကလေးတွေကနေပြီးတော့ခွေးကိုကြွေးရတာဖြစ်ပဲတကယ်တော့ဘုန်းကြီးကြီးကနေသာတယ်ရတယ်လို့ဆိုတော့သူသိတယ်ကွာသိတယ်ဗျာသိတယ်ဘုန်းကြီးဆိုရင်တော့လေးစားပါတယ်နော်သူမျက်နှာကြည့်ပြီးတာလားဒါသူလေးစားနေတာပါပဲနော်အမသူကနေချော့နေတယ်လို့မြူးနေတယ်လို့တော့တကွညီဦးလို့ခေါ်ကြည့်တယ်အမနာနဲ့လည်းရှိပါလားအမအဲ့တော့သူ့ကိုရနာနေလို့ဆိုတော့လည်းဘုန်းကြီးလည်းမပြောပါဘူးအမတော့သူနားမနေရပါဘူးလူနာနေရတဲ့ဟာမှမဟုတ်တာဟုတ်ကွာနော်အဲ့လိုသူနဲ့မနီးတော့လည်းနာနေလည်းမသိဘူးကွာနော်ဟုတ်ပါပြီအဲ့လိုဖြစ်တာဟုတ်လားတို့လည်းမသိပါဘူးအဲ့ဒီကနိုင်တာလို့ဆိုတယ်ကွာနော်အဲ့လိုတို့လူတွေလည်းဒီလိုပါပဲကွာနော်ဟုတ်ပါပြီတို့လူတွေလည်းအဲ့လိုပဲတုတ်တင်တာတို့တခါတည်းသာရှင်းတာတို့မလုပ်ဘူးလို့ဆိုလို့ရှိရင်နိုင်နေပါပဲနော်မှန်ပါပဲလေအဲ့လိုဆိုပြဘုရားရဲ့သင်္ခန်းလည်းပဲသူလည်းအနံ့ထွက်ရမှာပဲကွာနော်ဟုတ်ပါတယ်ဟုတ်ကဲ့သူလည်းဘုရားလည်းနားနေရမှာပဲနော်သူလူတွေနားမှာမနေတဲ့အတွက်တော့လူရနေပြီးတော့ဘုရားအနံ့ဆိုးလိုက်တာလို့ဆိုမျိုးတော့သူ့မှတ်တမ်းမှတ်ရတယ်ကွာတခါမှမတွေ့ဘူးကွာနော်ဟုတ်ပါတယ်ဆိုးမှာပဲသူလည်းဟုတ်ပါတယ်သူလည်းပဲအဲ့လိုဆိုးမှာပါပဲနော်ဟုတ်ပါတယ်အဲပြောတတ်တယ်သူတင်းတဲ့လူသူတွေနဲ့တော်လေးရင်းနှီးလာတဲ့အခါကျတော့ခွေးရနိုင်တာတဲ့ဒါလူလူတင်ရတဲ့အဲလိုပြောတာပါခွေးရတင်ရနိုင်တာဆိုတော့လေတို့အပြင်သိမခံရပါဘူးနော်မှန်ပါပါဘုရားကြီးပဲတကယ်ခံရပါတကယ်တို့အပြင်ရောက်လျှော်လို့လေမှန်ပါဗျာဒါဖြင့်ကွာခရဲ့တစ်ချိန်ထပ်ဘူးပြီးတော့ငါလျှော်မဖြစ်ပါဘူးခွေးကြီးတစ်ဆယ်ကိုအဲ့ဒါဘုရားကြရင်ကြာပါပဲညာကြာပါပဲဒါအဲမင်းတို့လည်းဒါကျေဟုတ်ခဲ့ပြုရမလားမှန်ပါဘူးဗျာကျေပဲပဲဘယ်နည်းရဲ့ဒီငန်းရှော့ပဲလို့မသိဘူးလေနော်ကျေပဲရှော့လို့ဆိုရအောင်ရှော့လို့ပြောလေမင်းတို့ရှိတာအေဒီယာဒီ30မှန်ပါဗျာအေဒီဘီရှိမင်းတို့ဗာနဲ့နေမှာနော်မှန်ပါဗျာဘယ်လိုဆိုတော့လဲပဲကိုမအေဒီဟာကိုကဘယ်နှထဲရှိတာလို့လောမဟုတ်ဘူးလားမှန်ပါဗျာအဲ့တော့ဘုန်းကြီးတိုက်ပါပဲကွာတော့မှန်ပါမှန်ပါဗျာရှော့ဟုတ်ကတော့ရှော့ပါဦးဗျာမာရီကြီးဘက်လူမျိုးရဲ့ဒေတာကိုသွားနေတာငါလေးလာကြတယ်မှန်ပါတယ်တခါလေးပဲငါရှော်ရတယ်မှန်ပါဘူးလားရှော်ရတာကြီးလေးတခါလေးပဲချိုးရဟုတ်မှန်ပါဟုတ်လားမှန်ပါတယ်အဲ့တော့ကြီးတော့ချိုးတာတော့မချိုးလဲတိတ်ကိစ္စမရှိဘူးထားဒီတင်ကားကတော့မဲနေတိုင်းနေတိုင်းတခါနေနေရတာဆိုတော့ဓာန်ရမှာပဲကွာနော်မှန်ပါတယ်မှန်ပါဟုတ်လားမှန်ပါနာမှာပဲဘယ်လိုဖျားလဲအဲ့လိုနာမှာပါပဲကွာဟောညာဘာလို့လဲတော့လူကတော့အမွေရတော့လူဆိုလို့ရှိရမှာပဲမဟုတ်လားရှိပါရဲ့ခွေးခွေးရလဲခွေးအမွေရှိတယ်လို့ကြောင်လဲကြောင်အမွေရှိတယ်လို့ဘယ်ကောင်းမလားပြည်ပြည်သူတို့ကအမွေအမွေရတော့ရှိပါကြီးတယ်ပဲဟောညာအဲ့ဒီအမွေအမွေရလဲပဲအနာတော့ပါပါတော့ဟောညာအဲ့လိုဆိုတော့အဲ့ဒါတွေကနေခဲနေပြီလို့ဆိုရင်တော့ဒါတော့အနံ့နေဖြစ်နေရပါပဲမဟုတ်လားရှင်းပါပါဘုရား
အဲ့တော့ငါတို့ဘုရားကိုတကယ်ကိုမြင့်မြတ်လွန်လာတဲ့အရာတစ်ခုအဖြစ်နဲ့တို့ကနေပြီးတော့မှတ်ယူခြင်းရတာကြီးကတော့ဘာနဲ့မှတ်ယူတာတော့ဆိုတော့မေးချင်ကြကြီးပေါ့နော်မှန်ပါဗျာဆက်တဲ့တွေထောက်စားခြင်းအဲ့လိုကြီးမှတ်ယူရဖို့မမြင်ပါဘူးဒီစီကိုမြင်ကြခင်ဗျာအဆောတော့တွေကိုတော့ဟာလူများပြစ်ထားတာကိုကောက်ကက်ရှောင်ဖို့ပြီးတော့ချုပ်လုပ်ပြီးတော့သူဝတ်နေတာပဲကွာမှန်ပါဗျာဘုရားဗာတုံးတော့ကြာကြာကြီးထိဝတ်တဲ့ပုံရှိတယ်မှန်ပါဗျာဒါတော့တတ်တတ်မှန်မှန်ပြောတာလို့တော့မရှိပါဘူးလို့လည်းပဲအဲရှင်မကတ္တပကဘုရားလည်းမသိပါဘူးသူတော့ထွက်လာတာပေါ့မှန်ပါဘုရားနေပြီးတော့တော်အဆက်ပါတွေ့တာပေါ့နော်မှန်ပါတွေ့တဲ့အခါကျတော့အဲသူ့လည်းပဲတခါနှုတ်ဆက်တရားဟောဖို့ကအင်းမာနှုတ်ဆက်တာဆိုတာကိုယ်တိုင်ကိုယ်ကဘယ်ပဲသွားမှာမို့လဲဘယ်ရလာတာမို့လဲနဲ့တော့ကလေးမဟုတ်ပဲပေါ့နော်ဒါဘာလို့ပါတော့ဘာဖြစ်ရှင်တာတော့ဆွေမဲအဲ့ဒါဆိုလို့ရှိရင်တော့ဒါတော့ဘယ်လိုနေပါတော့နဲ့ပြောမှာပေါ့နော်ဒါနှုတ်ဆက်ရင်ပြောတာပါဗျာနော်မှန်ပါတယ်အဲ့လိုမျိုးလို့ဟောပြောလိုက်တော့ဟောရှင်မကတ်တပါအာငါလူဖြစ်တာသာပဲလို့သူမိသားကြီးပါတော့အဲ့ခါမှာလည်းဘုရားကိုကြွားနေပြီးတော့ဒါရှင်ဘုရားဒါဘုရားဘုရားဆိုတာရှင်ဘုရားနေပါပဲဆိုတော့ကြွားနေတော့ကိုယ်ဝင်တော့အစိကပါတယ်ပေါ့ကွာနော်မှန်ပါလားဘုရားကနေပြောပြောမင်းကတခါလေခုမှတော့ထွက်လာတဲ့တတိဆိုတဲ့အခါကျတော့မင်းအိုးစားကြီးကပြောင်းလာတော့ပါလားပေါ့နော်မှန်ပါလားဘုရားပြောလိုက်တာပေါ့နော်မှန်ပါလားတကယ်လူပြောင်းလို့ပြောင်းတာဟောပြောင်းဟောပြောင်းလောင်နေလို့ဘောလို့ပြောင်းလောင်နေတဲ့ဟာကိုနှုတ်ဆက်လိုက်တာပေါ့နော်မှန်ပါဟိုအဲ့ဒီကလည်းပဲခါလေချက်ချက်တော့ပေါက်သွားတာကြီးဟာဟာသူ့ဟာကြီးရတော့လေညှင်းနွမ်းလို့ပါလားပေါ့နော်ညှင်းနွမ်းလို့ပါဟာလူသူကပြောင်းလောင်နေတယ်ဟာသူကညှင်းနွမ်းနေဆိုလို့ရှိရင်တော့ငါရဲ့ပြောင်းလောင်နေတဲ့ဟာလေးကိုသူ့ပေးလိုက်ရရင်တော့ဒီကောင်မှာပဲဆိုတော့တခါတည်းပြီးတော့တာဟိုရနော်မှန်ပါဗျာပြီးတော့ဗျာအေးမဲအဲ့လိုတွေတော့မင်းအောင်ပြီးရဲ့ခင်ဗျာမင်းကဘာလို့မာတော့ပေါ့ဟာရှင်ဗျာကြီးကစွန့်နေဟာဝို့မာပေါ့လို့ပြောတာပေါ့နော်အစွန့်နေဟာကြီးဆိုတာဘာလို့ဆင်းတော့ခုနပြောတဲ့အစွန့်မလို့ပြီးချုပ်ထားတာဟာကြီးလေကွာဟုတ်ကဲ့ဟုတ်အဲ့လိုဆိုတော့ဩတို့ဗျာတော့ပြောလို့ဆင်းတော့ဘလို့ဘာပြောပြောရောရောတန်တန်ပြန်ပြန်ဟုတ်ဘူးဘကြီးစင်းတယ်မဟုတ်ဘူးပါနော်အဲ့အဲ့လိုကြီးစင်းတယ်မဟုတ်ဘူးလို့ပြောရမယ်နော်တကယ်ကတော့ပြောတော့ဒါယူတာကဘုရားရှင်သာဆိုတဲ့ခါကြတော့အဲ့ဒါကတော့သူကြီးစင်းနေမှာပဲကနော်မှန်ပါပါဘသူကတော့မကောင်းတာတော့မကောင်းတာပဲပေါ့နော်မကောင်းဘူးလို့ဆိုလို့ရှိရင်တော့လည်းပဲဘယ်လိုလုပ်ပြီးတော့ဒါဟိုလည်းဖြစ်ပါတော့ကွာတော့အဲ့တော့သူရောသိမြင်ပြတဲ့လူကြီးတယောက်ဖြစ်နေမြင်တာကိုယ်တိုင်ကွာတို့မှားနေတယ်လို့ပြောပါတော့ပါပါဘုရားနော်ဒီနေ့အတူတူစရာပုံဖော်ပြီးကြည့်လိုက်တဲ့ခါကျတော့အဲ့ဒါကိုကြားမြင်တဲ့ခါကျတော့တကယ်မြင်ရတဲ့ຢာတွေမမြင်တော့ဖြစ်မှာပေါ့မင်းတို့ဟုတ်တယ်ကွဲပါတော့ဘုရားတကယ်မမြင်လို့ตัวนี้ပြောတာပါကွာတော့ပါပါဘုရားလည်းမရှိတော့ဘူးလို့ဆိုတဲ့အခါကျတော့ကိုမြင်ခြင်းတလို့မြင့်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 ပြီးတော့မြင့်မြင့်ပြီးတော့မြင်ရတာတော့ဘောကွာတော့ပါပါပါဘုရားတော့ပကတိယုတ်ကတော့သူ့ရဲ့ဒီအတွေးမှအပြောမှအနေမှနေပါမှပြီးပြီးကြလားကြည့်နေမှာပါတော့ဘုရားကြည့်နေမှာဗျာငါဘဝထားပါလားဘယ်လိုနည်းဟုတ်ပါအဲ့လိုကြည့်လေကြည့်လေပြီးတော့နေလာတော့အပြင်ကတော့တော့တော့ဂုံပြုချင်ရှိပါဦးရှိပါတော့ဟုတ်လားဒီဝိဇ္ဇာဆိုတဲ့အတိုင်းကိုသူ့မှာဂုံပြုစရာဆိုတော့ဒီဒီဝိဇ္ဇာအတိရှိအောင်ပြန်တော့ဟုတ်တယ်ဒီဝိဇ္ဇာအတိပဲရှိအောင်လည်းပေါ့ခါတော့အဲ့တော့ဖရားရဲ့တရားကိုတကယ်သူတို့မသိကြတာတော့ရှင်အဲသူတို့အဲ့ဒါပဲကွာတော့ပုဂ္ဂိုလ်ကသူတို့ကနေပြီးတော့ယုံကြည်ပေါ်ပါတာမှန်ပါမှန်ပါ
ယောဂီဘုရားဆိုတော့ကိုယ်ပြုရှင်ရတာဟုတ်နော်ဟုတ်ပါပါဘာလဲတစ်ခုနှစ်ခုရဲ့အလေတော့မှာဟုတ်တယ်လေဘာဘာလဲအုံနှလုံးဝေးရှင်ဟုတ်နှလုံးနဲ့တော့အုံနှလုံးဝေးရှင်တာကိုယ်နှလုံးဆိုအုံနာဆိုတော့နဖူးပါတော့ဟုတ်လုံးဆိုတော့လောဘပါပါနော်လောမခုနလောမပေါ့နဖူးမွေးပေါ့နော်ဟုတ်ပါပါအဲနဖူးမွေးပေါ့တာကြီးပဲမွေးရလဲအရှင်နဲ့လေဟာအော်အဲ့ဒီအမွေးရလဲအရှင်နဲ့ခွေးနေတာလေအဲ့ဒီအဲ့ဒီမှာကလာမရှိတယ်လေဆွဲလို့ဆွဲပြီးတော့ဆန်ဆန်တယ်ဟန်တယ်လားရှိတယ်ဒါလည်းရှိရဆွဲကြအတိုးမှုမတော်တယ်ဆွဲရရင်တော့ဒီရတာတာအုံနာအဲ့ဒီခါရရဘူးဒီတာဒီအဲ့ဒီခရယာဒီတော့ကောင်းတယ်စူးနေဟုတ်ကဲ့စူးနေတာပါစူးနေရင်ပုံပေါ်ကြည့်ဘယ်လိုလဲအဲ့ဒါပဲမြင်တာပဲသူကလက်ဦးရဟုတ်ကဲ့နော်ဟုတ်ပါသူကသူ့ပြီးရဲ့ဆိုတာအဲ့ဒါကြီးနဲ့ပြီးရအဲ့ဒါကြီးနဲ့ပြီးရပဲအဲ့တော့တရားဝင်ပေါ်တယ်ဘယ်လိုရှိပြီးသားဟာနဲ့ပေါ်တာလဲဟုတ်ကဲ့စံသာပုံပေါ်တယ်စူးပြီးသားဟာနဲ့ပေါ်တာလဲအဲ့တော့တကယ်လက်ရှိရဲ့သက်သာကိုပြောရခါကြတော့အဲ့ဒါဒီလေတိပိထားတဲ့ဟာလည်းပြန်ပေါ်တော့ခါရတော့ဒီလိုရင်တော်တော်လေးဝင်နားလည်လို့မလဲဆိုရင်မပြောင်းနိုင်ရဘူးလေဟုတ်ပါတယ်မဟုတ်လားအဲ့နောက်မှာသဘောပေါက်ပြီခါရတော့ကိုယ်ကအရင်သိမ့်ပိတ်ခဲ့ဟဲ့ရှိပြီးသားဟာရင်တော့ပြောင်းပေါ်တဲ့ခါရတော့တကယ်ရှိရမယ့်ဟာကိုယ်ကအုံမောက်ကမတွေးနိုင်ဘူးဖြစ်တာဟုတ်ဗျာတွေးနိုင်ဘူးလေဘာအရင်ဟာပဲပေါ်တယ်ဟုတ်လားလည်းလည်းရင်ကြီးတာပဲပါရဝင်ဆိုရင်ဘုရားကိုယခုတင်တာနော်ဟုတ်ပါဘူးအဲ့ဒါခါရယ်ဆရာလေးနဲ့အတူအဲ့လေဆရာလေးဖြစ်ရတယ်ဘာလဲသူယခုတာပဲယခုတာပဲဩလို့သူကမရှက်မကြောက်ပဲနော်ဟုတ်ပါဘူးတကယ်တည်းဆိုတော့ဘုရားလောက်တာညာရှက်ကြောက်ဆရာကြီးဟုတ်လားဟုတ်ပါဘူးဟုတ်ပါအဲ့ဒါကြီးကိုကိုယ်လည်းဘာမှတိတာလည်းမဟုတ်ပဲနဲ့ရှောက်ပြီးတော့ညွတ်နေတာပါနော်အဲ့ဒီကအချက်စရာကြောက်စရာလိုပဲမြင်နေတယ်ဟုတ်တယ်ဒီကျန်တာတွေကလည်းတကယ်ကိုဟိုရှိတကယ်ရှက်စရာကြောက်စရာကိုဖြစ်ရမှာပေါ့ဗျာအဲ့လိုကိုမြင်ရတော့ဗျာအဲ့ဒါကြီးတော့ဖျောက်ကိုကိုယ်ဝေကြတယ်ဆိုတဲ့ဟာတွေကိုလည်းပဲမလီပန်းနေပါရီနဲ့ခါတယ်ကိုယ်ဝေကြတယ်ဆိုတာလေလုတ်ထားတာမဟုတ်လားလုတ်ထားပါဗျာအဲ့ဒါတော့တကယ်ကိုဘုရားလည်းပြောခဲ့တာမဟုတ်ဘူးလည်းပြောခဲ့တာမဟုတ်တော့အမှန်ပါပါသူတို့တကယ်ရှိတဲ့ဟာတွေတည်းသူတို့ရေးခဲ့ကြဖြစ်ပါအမှန်ပါပါအဲ့တော့တို့ကအဲ့လိုကြီးယူနေဖို့မဟုတ်ဘဲနဲ့ခုနကပြောခဲ့တဲ့အဲအကုသို့နဲ့ကိုယ့်ရဲ့ဆက်ဆံရတဲ့လူပေါ်မှာလွန်ကျူတာသမားဗျာကာမကုသိုလ်နဲ့ကိုယ်နဲ့ဆက်ဆံရတဲ့ဝေဘောပါလွန်ယူတာသမားဗျာယူပကုသိုလ်တွေနဲ့ခါကိုယ်နဲ့ဆက်ဆံရတဲ့လူတွေဘောပါလွန်ယူတာသမားဗျာဘုရားတို့ဒီစိတ်နေတယ်လို့သမားဗျာလေလေရှုနေတယ်လို့ဆိုရရှိတယ်မဟုတ်လားဝါရှိပါရဲ့ဗျာတခြားတွေကပြောစစ်တယ်ယူပတွေနဲ့လွန်ယူတာပေါ့လားသမားဗျာအဲ့လိုတွေလွန်ယူပါများလာတဲ့လူကတော့သူမသူနော်ဒီမှာဒီမှာပဲသူကသူပဲနောက်တစ်ခါဘာမှမရှိဘူးလို့ဆိုတဲ့ဟာကိုရောက်တဲ့အဲဟောကြောင်းကြောင်းတင်မဟုတ်လို့ပြောပါတော့အာငါတို့ကအဲ့ဒီစီထိရောက်နေတဲ့နေထားရှိတဲ့သူနဲ့သူကျူတာမဟုတ်လားသူကျူတာပဲဆရာသူကျူတော့ဘာဖြစ်လဲဆင်တော့ဟုတ်နော်သူကျူတဲ့အခါကျတော့သူကဟိုအထင်ခံတယ်အထင်ခံတယ်ဟုတ်လားဝက်လက်နေတဲ့ဟာဒီဟာတည်းရွာသူတို့တရားဝဲလို့ပါကြောက်တော့ကြောက်တယ်ဟောပါဟုတ်လားဒီရွာဖုန်ညံ့နေတာဩလောက်ပါနဲ့ပေါ့ဟုတ်လားသို့မှာဘောကိုတရားပဲပေါ့နော်ဟုတ်လားအဲ့လိုလုပ်ရင်တော့အားလုံးဗန္ဓရိယအားလုံးတငယ်ချင်းတွေကိုခေါ်ပြီးသူတို့တရားဝဲကိုဖြတ်မှာပေါ့ဟုတ်လားအဲ့လိုပြောတာဩဒီဟာဘုံညက်ပေါ့ကွာမှန်ပါဗျာအဲ့လိုဆိုတော့လည်းပဲတရားဝင်ကြည့်ပါကြတင်ရတဲ့သူကလည်းအေးအဲ့လိုပြင်ဖြစ်ချင်ဖြစ်ဒီလိုလိုကလည်းပဲစစ်တပ်ကိုခေါ်ပြီးတော့ကိုဒါကိုတော့မမြင်နိုင်အောင်ပြောတော့ခရင်လောက်ပါပေါ့စစ်တပ်ကရွှေဘုံကခေါ်ပါမှန်ပါဗျာဘုံညက်ကမန်လေးပါခေါ်ပါမှန်ပါ
အဲ့ဘုရားဟိုရောအဲ့ဘုရားလည်းမန္တလေးသံဃာကိုခေါ်မယ်လို့ဆိုတာလေဒီတကယ်မခေါ်နိုင်ဘူးခေါ်နိုင်တော့ရွာလူတွေလည်းစစ်တပ်ခေါ်မယ်လို့ဆိုတာလေသူတို့လည်းမခေါ်နိုင်ဘူးစစ်တပ်ကမှန်ပါဘူးအဲ့ဒါကိုတယောက်ကတော့သိထားရတာပေါ့နော်မှန်ပါဆိုကြကွာစစ်တပ်လည်းတကယ်တော့မခေါ်ရနဲ့ပေါ့မှန်ပါအားလည်းမန္တလေးတကယ်မခေါ်ရဘူးပေါ့တယောက်ကတော့ပြောတာပေါ့ဗျာအဲ့ဒီတယောက်ကတော့သိတာပေါ့နော်မှန်ပါဗျာအဲသူကဘယ်နည်းနဲ့ပါမန္တလေးကမလာနိုင်ဘူးပေါ့အဲစစ်တပ်ကခေါ်မယ်ဆိုတော့ဘယ်တော့မှစစ်တပ်ကမလာဘူးပေါ့နော်မှန်ပါဗျာဒါပေမဲ့အတော်များများတော့မန္တလေးကဘုန်းကြီးတွေလာတိုင်တယ်လို့သိတာပေါ့နော်မှန်ပါဗျာဘယ်တော့စစ်တပ်ကလည်းမခေါ်ပဲနဲ့ဗျာမန္တလေးကဘုန်းကြီးတွေလာရင်တော့အလိုတရားဝဲတော့ပြက်ပြီပေါ့နော်ဖဲတော့ဘာလို့ရတော့ဆိုတော့တရားဝဲကျင်းပါတာကရည်တွေးတယ်ဟာတာလေဩတေဝကြီးတယ်လေဟုတ်ပါအဲ့လိုတရားဟောနေတဲ့သူစီကိုလာပြီးဒါမြင်တာဆိုလောက်တဲ့သူလာတိုင်းနဲ့လမ်းနေပါဩရည်တွေးယူဟာတေဝကြီးနဲ့ဩလာကြည့်ပါအဲ့ခေါကြီးလာဆိုရည်တွေးတယ်ကိုတခါလဲအဲလောက်ထဲမှာပေါ့ဟုတ်ပါမှန်ပါပြန်လုတာလေပေါ့ပြန်လုတာပြန်လုတရားလုတာပြန်ပါတရားလုတာအာယုဘတရားလုတာတော့ပြန်ပါတရားအလုပ်ပါဘာဘာလဲမဟုတ်တာဆိုတဲ့အကြံအာတော့ဆောင်းတက်ကောက်ပြန်ပါလာကြပါတော်ရတာဘောတာလာကျိုးမဟုတ်ဘူးနော်အဲ့ဒါကဘုံချရည်ဆိုနေတော့ကြာလာဘုံချလာတော့အောင်ရပါတော့နော်တော်ဘုံတော့အောင်နော်ဆောင်းပါဗျာအဲ့ဒါလေမကောင်းဘူးလားပြောတာပြောရတာဟုတ်ပါဘူးအဖြစ်မခံနိုင်ဘူးလေနော်အဖြစ်မခံနိုင်တဲ့အရာတွေဟာတကယ်တော့အတိမကံအဖြစ်မကံနိုင်တဲ့အရာတွေမင်းများကိုမဟုတ်ဘဲနဲ့သိမ့်ပိုက်ထားလို့ဖြစ်တော့ဘောတာဘောဟုတ်တယ်လားတိကျတယ်လို့တိဟုတ်ကူမခံနိုင်မဖြစ်ရဘူးဟုတ်တော့ဟုတ်တော့ဥပမာတို့ဘာကဲဟုတ်ပါဘူးဒီနေ့တရားဆွဲလိုက်တာတော့ဟုတ်ပါဟုတ်ပါတို့တခါလဲပါရတိကကြားတယ်လို့လို့ဆိုတော့လဲကြားရဆိုတော့ဥပမာတကယ်လို့ဒစက်မှမတော်ဘူးကွာမှန်ပါပါဗျာကြားတယ်ဆိုရင်တော့ဒူလုံးပါလို့ခဲ့လို့ပြင်တာပဲရတော့မှန်ပါပါဒါပြည့်တကယ်လို့မတော်လို့ခေါ်အောင်သာမှန်ပါပါခလုံးစရာလေးတွေပဲခလုံးစရာလေးတွေကိုပုံပေါ်လာကိုသွားပါပဲလေခလုံးကိုလည်းသွားမှာဗျာဟုတ်တယ်ကိုသားဖြစ်တဲ့လမ်းကိုသွားပါပဲသာမှန်ပါအဲသွားပြီးလို့လာလောက်လာမသိအောင်ကြားတဲ့ခါကျတော့ပါလျာသာသနာ့မူကြီးသူတို့သာသနာ့မူကြီးစီရတဲ့ဟိုဘာကားလဲဖြစ်တော့ဖြစ်ပါလားဟုတ်ပါအဲအဲ့ဒီကြီးကနဲ့အားလုံးနေနေလာတွေ့ရပါဘွာမစ္စတာချက်ဟမ်မစ္စတာချက်ကားလေအေးမစ္စတာချက်ဟုတ်ပါအဲအဲ့ဒီကားနဲ့လာသာတို့စီသိချာလာတော့ပါလားကြောက်ပါဦးတော့လည်းမတုံ့လို့ဘူးဗျာဟုတ်ပါဘူးအဲတို့ကိုပြောရတာပေါ့ဗျာဟုတ်ပါဘူးအေးခင်ဗျားတို့ကျုပ်တို့ဘာမှနောက်ရှက်လို့ဟိုကျူစားတယ်ဟုတ်ပါကျုပ်တို့ကလို့ဥမာဒီအိမ်မှာဟောလွတ်လပ်နေတဲ့လူပေါ့နော်ဟုတ်ပါဗျာဒီအိမ်မှာကျုပ်တို့အခုနေတယ်လို့ဒီပိုင်းတယ်ဟုတ်ပါဒီဘာလို့အစီအမရှိဘူးဟုတ်ဘူးလို့ဒီနေ့ကိုမိမတွေခေါ်ပြီးလာပြီးနေမယ်အဲလိုပေါ့နော်ရက်တွေတောက်ပြီးနေမယ်ဆိုရင်ဒီကရှားပဲအဲ့မလားနဲ့တန်းသွားတယ်နေထောက်ပါပေါ့နော်ဟုတ်ပါဘူးနော်အဲဒီကလည်းသူစီကနဲ့မညီတဲ့သူတွေကိုလက်မခံပါဘူးလို့ဟုတ်ပါဘူးသူတို့ဒီရဲ့စီကလည်းတိတာဗျာလို့ဟုတ်ပါဘူးဒီရဲ့ခါကြတော့အဲ့စီကန်းတိုင်းလည်းကြီးတောင်လည်းကိုကိုကျင့်တာဗျာလို့မှန်ပါမှန်ပါကျင့်တဲ့အတွက်လည်းပဲအဲ့ဒီသူကလည်းပဲသူနဲ့သူစီကန်းကလည်းကြီးနေတဲ့သူဖြစ်တဲ့အတွက်လည်းဘယ်လိုမှအာဦးဇင်းတို့ဒီလိုနေတော့
ပြောရင်ကိုနေနေတော့ဖျားလို့လည်းမပြောဘူးလို့မှန်ပါဗျာအဲ့လိုဆိုသူကလွတ်လပ်နေပါဗျာလို့မှန်ပါဒီရွာမှာလည်းပဲဒီလိုပဲစီကံရှိတာပဲဗျာလို့မှန်ပါဗျာအဲ့ဒီရွာစီကံကိုသူကသိရဗျာတော့ပြီးရတယ်မဟုတ်ဘူးလို့ဒီရွာစီကံနဲ့လည်းညီးကြောက်ခံနေတာလို့မှန်ပါဗျာအဲ့လိုအဒီမျိုးနဲ့လည်းဒီတိုင်းပဲတော့ပြောတော့ဟုတ်လားဒီနိုင်ငံလည်းသူ့ဘက်ဒီလိုနေရဆိုဒီနိုင်ငံရဲ့စီကံကကျုပ်တို့သိပြီးညီးကြောက်နေရလို့ဆိုကြတာအဲ့ဒီနိုင်ငံစီကံနဲ့ကျုပ်တို့ဘာမှရေးယူလို့မရဘူးပေါ့ဗျာလေမမပြောရတာလေမမသင်တို့ဒါစဉ်းစားထားလို့လဲပြောနေတာမဟုတ်ပါဘူးညာတော့မမပဲသိတဲ့ရှိတာတိုင်းပြောရတာပဲမမပဲရှိတာတိုင်းသိနေတဲ့အသည့်တွေကိုပြောနေတာရိုးရိုးလေးဖြစ်နေဆိုတော့အရင်ကဒါပေမဲ့သစ္စာကအမြင်နဲ့သိတာလို့တော့မျိုးလို့မမြင်ကြဘူးခင်ဟုတ်တယ်သိရိုးရှင်းလို့လေအဲ့တော့ခုနောက်ပိုင်းဒီတရားဓမ္မအသိဉာဏ်ကိုသတိမှရလာတာကဒီစီးတွေဒီမှန်နေဒီဟာလေးတွေကိုရိုးရိုးလေးမြင်တာကအဲ့ဒီသစ္စာရဲ့အမြင့်မြင့်ကြောင့်ရတာဆိုတာကိုနောက်မှသဘောပေါက်လာတာဟုတ်တယ်တို့ဆိုရင်ဘာပါဒီသုဘံကမ္မဝါဒဗုဒ္ဓဘာသာဆိုတာအရင်တော့လည်းမစိစားမိပါဘူးမှန်ပါပါဒီနာမည်မဲ့မယ်လို့ပြောလေမှန်ပါပါအဲ့ဒီရောက်ပြီမှန်ပါဘိုးလည်းချုပ်ပြီမှန်ပါအဲ့ဒီရောက်တော့စိစားစီပြီးပြောနေတာပေါ့နော်အဲ့ဒီကလူနဲ့မှန်ပါပြောနေလို့ည10နာရီလောက်ရောက်သွားပြီ10နာရီလောက်ရောက်သွားတဲ့အခါကျတော့အဲငါတို့ပြောင်းတော့မယ်ကွာလို့ဒီတော့ဝါဒလွတ်တဲ့နေရာပေါ့နော်မှန်ပါဗျာအဲ့လိုစဉ်းစားနာမည်လည်းပေးဦးမှာကြိုက်ပါဘောဒီတော့ဝါဒမဟုတ်တော့ဘူးဖေးမှန်ပါပြန်လုပ်မလဲလို့ပဲဘယ်လိုလုပ်ပြောင်းအောင်လို့ဆိုအရင်ကလေးစဉ်းစားပြီးတာမရှိဘူးမှန်ပါဒါဒါငါတို့ဘုရားဘာသာပါလို့ပြစ်စုံဘာကံပဲအဓိကထားတဲ့ဘာသာဘုရားမှန်ပါဗျာ။ဩအဲ့လိုဆိုတော့ပြစ်စုံဘာကံမဝါဒဘုရားဘာသာလို့သူတို့ကအတိတ်ကံနေကြောင်းကလူဖြစ်နေတာလို့ဆိုပြီးတော့သူတို့ကအတိတ်ကံမဝါဒဘုရားဘာသာမဟုတ်ဘူး။မှန်ပါပဲမှန်ပါ။အဲ့လိုဆိုသူတို့ကအတိတ်ကံမဝါဒဘုရားဘာသာလို့တော့မပြောဘူး။ထေရဝါဒဘုရားဘာသာလို့ပြောတယ်။ထေရဝါဒဘုရားဘာသာအတိတ်ကံနေအနာဂတ်ဝိဝတ်တွေနဲ့ပြောသဘောမဟုတ်လားမှန်ပါပါဟောအဲ့လိုဆိုတဲ့အခါကျတော့ဆိုတော့ပိစုံဗံကမ္မဝါဒဘုရားဘာသာလို့နာမည်ပဲပဲလို့အဲ့ညလေးစဉ်းစားလိုက်တာတော့မှန်ပါမှန်ပါသိစရာအချက်လက်ဘူးဥပမာရိုးရိုးလေးသိပြီးပုံပေါ်တော့တာပေါ့ဗျာနော်ဟုတ်တယ်ကျိုးင်းချက်စီတွေးခေါ်လာတာမဟုတ်ပဲနဲ့ဟုတ်တယ်ပြောရတာလည်းမဟုတ်ဘူးလားဟုတ်ကွန်ဒူပေါ်လာပြင်းပြင်းရရှိတာလေးတွေပြင်းပြင်းရရှိတာလေးတွေကဒီအပိတ်ဆို့တွေကင်းစင်ထားတဲ့အမြင်နဲ့ဆိုတော့ပေါ်ပြရှိရတယ်လို့သူပေါ်လာတဲ့ပုံစံပေါ့ဗျာဟုတ်ပါဘူးသူလာပိုင်းလောက်ကြာတဲ့အခါကျတော့မှန်ပါအဲ့ဒီတော့မျိုးနယ်မျိုးဝါနေပြီးတော့ခေါ်တယ်ကွာမှန်ပါမှန်ပါဒါတွေ့ရပါဘောမှန်ပါအဲ့တော့လိုက်တဲ့အခါကျနောက်ဆုံးကျတော့သူက၄ယောက်လောက်ရှိရစင်တယ်မနက်ကလာမြို့နယ်သာနာရေးမှုကလည်းဒီမှာအမွေကြီးနေပါတော့နော်ဟုတ်ပါပါအဲအတူတယောက်လည်းပါလေအဲ့လိုပဲဒါဝင်ဖြစ်ကြပါပေါ့ခင်ဗျားတို့ဒီလိုကြီးနေမောပါနဲ့ပေါ့ဟုတ်ပါဖြစ်ကြပါပေါ့နော်ဟုတ်ပါဒါသူတို့မြို့နယ်ကနေပြီးတော့ဒါအမေပေးညာပဲနော်ဟုတ်ပါပါဟုတ်ကဲ့ဗျာလို့ပြောရတာပေါ့နော်ဟုတ်ပါဒါခင်ဗျားတို့ကမြို့နယ်ဖြစ်မလို့လည်းပဲမြို့နယ်ဆိုတာအခရင်ရဲ့အောက်မှာရှိပါတယ်လို့အခရင်ဆိုတာလည်းပဲတိုင်းရဲ့အောက်မှာရှိပါတယ်လို့တိုင်းဆိုတာလည်းပဲနိုင်ငံတော်ရဲ့အောက်မှာရှိပါတယ်လို့အဲ့တော့တိုင်းကလုံလုံခရင်ကလုံလုံမြို့နယ်ကလုံလုံတကယ်ဆိုတော့လည်းပဲဒါနိုင်ငံတော်ကလုံတာပါပဲလို့ခင်ဗျားတို့ကကျွတ်တို့ဒီလိုကြည့်ဖို့မထားပါနဲ့ချွတ်ကြပါလို့ပြောတာဟာကျုပ်တို့နိုင်ငံတော်ကခိုင်းတာလို့ကျုပ်ကအမှတ်ယူပါမယ်လို့မှန်ပါအဲကြောင့်လို့ကျုပ်ကဒီနိုင်ငံထဲမှာနေနေတာဆိုတော့လည်းပဲနိုင်ငံတော်ကချွတ်မယ်လို့ပြောပြီးဆိုတော့ကျုပ်ကလည်းချွတ်မှာပေါ့ဗျာလို့မှန်ပါအဲလိုပြောတာပေါ့နော်မှန်ပါအဲလိုဆိုတော့လို့ခင်ဗျားတို့ကအခုလိုကျုပ်တို့ဒီဝကြီးကိုချွတ်ကြပါလို့ဆိုရအောင်လို့
เออสาลีตะจองปีไปแล้วละมาทูไปบ่าฮะลูกอ่าไอ้หลอดทูไม่ได้อือไอ้หลอดไม่ยินได้อือมึงแกรอดชุบบ่าลูกประสาทเนี่ยไปเปียวไปแล้วเออเล่นได้ไม่ยินได้กูเล่นได้ยินอยู่แล้วมาทูได้กูรู้สึกเนาะแหละตัวနိုင်ငံတော်ลูกสาไม่อยู่ลงไก่กูยาลูกเออเปียวสินเนาะยาลูกตัวตุ้ยเอาก้าวไว้ไล่ตาหมอกูอย่าเลยทีโอก็แล้วตุ้ยเอาก้าวไว้ไล่ตาหมอกูเลยเอตะเคสรอลุจตัวมันไม่ตาญีโอลุทุกขันติยะนี่ภิโรปิชนะลุทุกขันติสรอกะพญาจีตองปะดันเลอานันดาพญาเตะแก่ละพุ่งนี้ลุไอ้ไตกะบ่เนาะไอ้พญาญีโอเตะอานันดาพญาโอเตะไล่ยิงอ่ะนี่ภิโรตัวละอลุไกเตโอสิทธิ์เตะตาဝင်ซาป่าได้ขะจะรอตัวหลุดแทะเออหลุดแทะพี่รอวันนี้ดอกยาฤเตมั้ยรู้แล้วบ่เนาะเออเออล่ะดูวันนี้ดอกโหด่าได้ขะเดียววันนี้ดอกมายีนาอู้ด่าได้ตะกมะเดียวชื่อเออไอ้ตะกมะเดียวก็ดูขึ้นไม่ดีเหมือนแต่ไม่รู้อ่ะกูบ่เออเลยขอเรียกอุคันดีกูบอกอ่ะเนาะเอออือพวกเนี่ยแหละฮะงาก็ลงมาเว้ยพ่อนะลงอยู่เนาะเตียซวยอ่ะมั้ยพ่อเนาะครับเตียซวยมั้ยสิไอ้ลูกสุเลเตียยินเสียอ่ะพ่อคือ7นี่จ๋าเลยบอกเลยเตียยินเสียเนี่ยครับแกกลัวพญาเตะผู้อย่างเราป่ะคาเร7นี่จ๋าสรุปด่าเราผิดอ่ะเลยพ่อเนาะยินเสียไหนล่ะยินเสียเนี่ยครับไอ้ลูกเอ้ลูกยุบโตเลยลูกด่าถ้าดีวัวไล่ได้สระก็ตะแก้กูอยู่ดูแลสิทธิ์เนี่ยวัวไล่ตาสระขาจ้ะรอเอ๊ะ7นิดบักอ๋อจาเลยจิตวะดิรอไอ้เตียยินเสียมาเว้ยลูกนะเออลูกอย่างเงี้ยรอเว้ยบ่เนาะครับๆลูกอย่างนี้ก็ไม่ผิดไหนกันน่ะเออซีรีส์เนี่ยอสิรีเนี่ยกูတကယ်ပုံပေါ်ပြီးမြင်တဲ့အသိဉာဏ်ဆိုတော့သူတို့ကကြောက်ထောက်စီးတဲ့မြင်လို့ရှိတဲ့ခါကျတော့အသိဉာဏ်ကိုမကြော်နိုင်ဘူးကြော်ဗျာ။ဒီကောင်ကမချိဆက်နိုင်ဘူးကြော်ဗျာ။ဒီကောင်ကအဲ့ဒီကစားအသိရဲ့အာယုံကအရှိရောပဲပမာဏအမှန်တိုင်းပုံပေါ်နိုင်တာပဲနော်။ဟုတ်ပါဘူး။ဘူးဖြစ်ပါပဲခွာ။ဘူးဖြစ်ပါပဲ။ဒီမသိနိုင်တဲ့အရာမဟုတ်ပါဘူးဗျာ။ဟုတ်ပါဘူးယုံယုံနေရတယ်ဗျာအဲ့ဒီကံပိစုတွေတန်ရာတွေလဲနေတဲ့အဖြစ်တွေပုံပိတ်ထားလို့ကပြောရမှာအဲ့ဒီအဖြစ်ထုတ်ဖို့မရတော့ဘူးဗျာနော်ဟုတ်တယ်အဲ့ဒါကိုကပြန်တက်လိုက်တာမျိုးလည်းနေဒီအတိကပြတ်ပြီးပေါ်နေရမှာဗျာနော်ဟုတ်ပါတယ်တကယ်တမ်းကတော့တို့ဒီနေ့ဘုန်းကြီးလောက်တာတို့ဒီနေ့ကြားရှင်လောက်တာတို့လို့ဟုတ်တယ်လားနော်ဟုတ်ပါပါဘုရားဘာမှအတိမရှိဘူးခွာလိုက်လောက်တာလေဟုတ်ပါပါဟုတ်တော့ဘုန်းကြီးလောက်တာလဲဘာမှအတိမရှိဘူးဟုတ်ပါကြားရှင်လောက်တာလဲဘာမှအတိမရှိဘူးနော်ဟုတ်ပါပါဘာမှအတိမရှိဘူးနဲ့ဘာလို့လောက်တာတော့ဖြစ်တော့လဲပဲအဲဆွဲလောက်ရှင်လောက်တာပဲပေါ့နော်ဟုတ်တယ်ဟုတ်တယ်ဘုရားဆက်နေဟုတ်တယ်အဲ့တော့ပြောနေတော့အချက်နဲ့အလက်နဲ့အပိပိစီစီမြင်ကြီးကလာလှုပ်ချင်တာဖြစ်ပါမို့လားနော်မှန်ပါတယ်မှန်ပါအကြောင်းတန်အမြင်ပေါ့ဗျာနော်ဟုတ်ပြီအကြောင်းတန်အမြင်ညီလာလေးတွေမသိဘူးဆိုတာကအကြောင်းတန်အမြင်မားရင်လည်းသိနေတယ်အသိဖြစ်နေရုံဗျာနော်အဲ့ဒါဖြစ်တာပဲအဲ့ဒါအဝိဇ္ဇာနဲ့ဖြစ်တည်နေတယ်လို့ပြောမှာပေါ့ဗျာနော်ဟုတ်တယ်အဲ့လိုဆိုလဲအနဲ့မထင်ဘူးအနဲ့မထင်ဘူးပေါ့မသိတာနဲ့တကယ်ရှိတာနဲ့ဘယ်မှဆက်လို့မရအောင်ဖြစ်တာဟုတ်ပါไม่ค่อยล่ะค่อยเกิดค่อยขึ้นแล้วเดี๋ยวได้วิญญาณแล้วนะครับยังไม่ได้ไปอีกหรอก